ကျွန်တော်တို့ကတမိုင်းတကြောင်အခြေဆက်မိဆုံးခက်ကလာတဲ့ခုမှနေထိုင်နေကြလာပါကျွန်တော်တို့ပတ်ဝန်းကျင်ကအရာရာပိုစမကြလာနေပါတယ် EID စမတ်အင်ဒီအမြဲတမ်းပုံနေတဲ့စပီစီရီပေါ်တော့ပူမြဆန်လာတယ်ပိုစင်ပြေလာတယ်ပိုပြီးတော့လည်းချိတ်ဆက်မိလာပါတယ်ဒါပေမဲ့ဒီလိုတူးတက်မှုတွေဖြစ်နေချိန်မှာပဲကျွန်တော်တို့ပတ်ဝန်းကျင်မှာတိတ်တဆိတ်ကြီးထွာလာနေတဲ့အခြားအရာတစ်ခုရှိနေပါလေအဲ့ဒါကမမြင်ရဘူးအတန်မထွက်ဘူးပြီးတော့နေရာတိုင်းမှာရှိနေတာပဲအခု EMD 100ဟာ Ambient Electrosmog Index လို့ခေါ်တဲ့ AEI ဆိုတဲ့ကိုပိုင်စကေးတီရဲ့ကိုအသုံးပြုထားပါတယ်အဲ့ဒါကိုအစင်းကနေဟွာလိမ္မော်နဲ့အနီးအောင်ဆုံးရတဲ့အထိရိုးရှိနဲ့အမြင်အယူလမ်းညွန်တစ်ခုလိုမှတ်ယူလိုက်ပါရောင်တိုးစီကတင်ပတ်ပင်ဂျင်မှာရှိတဲ့ Electrosmog Command နဲ့မတူနေတာကိုပလာတန်နေပါတယ်အဲ့ဒါကိုမြင်လိုက်ရပြီဆိုရင်တင်တော်ဝေးစင်မှာညဉ့်ညမ်းမှုတွေဘလောက်ရမရှိနေလဲဆိုတာစတင်သတိပြုမိလာပါလိမ့်မယ်အခုလက်တော့အချိန်မှာဘာတွေတိဖြစ်နေလဲဆိုတာကြည့်လိုက်အောင်အန်ကွာဒီမပါဘဲနဲ့ဆိုနီ EMD 100ကနေပြတဲ့ AEI အဆင့်တွေဟာအရန်မြင်လေဟာကိုရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်ကျွန်တော်ရဲ့ laptop မှာရော tablet မှာရောပြီးတော့ကျွန်တော်အသုံးပြုနေတဲ့ smartphone မှာပါအားလုံးမှာမြင်နေတာကိုတွေ့ရပါတယ်အခုပဲ M quad ကိုဖွင့်လိုက်ပြီးတော့အခြေအနေကိုသိချာလေးစောင့်ကြည့်ပြီးပါအောင်ခင်ဗျာ M quad ကိုဖွင့်လိုက်တဲ့ခဏမှာပဲ Harmony and Joking အနီရောင်ဝမီအစင်းရောင်ကိုပြောင်းသွားပါလေဒါဟာ A quad ရဲ့လူလီတဲ့အခါပတ်ဝန်းကျင်ဟာပိုပြီးမြတ်တာညင်ညွတ်သွားတဲ့ဆိုတာကိုပြသနေတာမှာပြီးတော့ AEI အစင်းကြီးကလည်းအစင်းအောင်ဆုံးဒီကျဆင်းသွားပါမယ်အဲလာကြောင့် M quad ဟာသူ့မှာရှိနေတဲ့စွမ်းထက်ဆုံးကိုပိုင်ကာကိုကြီးပစီတီတဲ့တခုဖြစ်လာတာပါ